MTK Helio G85 SoC ကိုအသုံးပြုထားတဲ့ entry smartphone အသစ် Samsung Galaxy A05 ပါ RAM 464GB ကို 3,400,000 ခွဲနဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်ပုံမှန်တိုင်းပဲဒီနေ့ထွက်တဲ့ A0 series တွေမှာ charger ပါလာခြင်းမရှိတော့ပါဘူး Type C ဂျိုလောဆယ် promotion ကာလာအတွင်းမှာဝယ်ယူမယ်ဟိတ်ဆိုတော့ 25W fast charging ကောင်းရပါမယ် Galaxy A05 လေးရဲ့ big quality အသားနာပါ Entry smartphone ရဲ့ထုံးစံတိုင်း plastic back plastic frame နဲ့ပဲသုံးပေးထားတယ် back cover မှာတော့ vertical line စင်းလေးတွေကိုအသုံးပြုပေးထားပြီးတော့နောက်ကတော့ကျွန်တော်တို့ flat cover design ကိုသုံးထားတယ် frame တွေကတော့ကျွန်တော်တို့ဒီ A05 ကို A05S ကိုအကုန်လုံးဒီကျွန်တော်တို့နည်းနည်းလေး cap လုပ်ပေးထားရပေါ့နော်ခုံးပေးထားတာကိုတွေ့ရပါတယ်ကင်မရာအနေနဲ့ကတော့ဒီကောင်မှာ50 megapixel main camera 2 megapixel depth sensor ပါမယ်ရှေ့မှာတော့8 megapixel selfie camera တစ်လုံးပါမယ်အပေါ်ဘက်မှာတော့ကျွန်တော်တို့ mic ပါမယ်ကျွန်တော်ဒီဘက်ဘေးမှာ volume up down power button အောက်ဘက်မှာတော့ကျွန်တော်တို့ speaker ပါမယ် type C ပေါ်ပါမယ် mic ပါမယ် နှစ်ချက်ပေါ်ပါမယ်ကျွန်တော်ဒီမှာတော့ SIM slot လေးထည့်ပေးထားတာကိုတွေ့ရပါမယ်ဖုန်းရဲ့အထူအနေနဲ့ကလည်း 8.8mm ရှိမယ်အလေးချိန် 196g ဆိုတော့အရင်လေးတဲ့ထဲမှာတော့မပါဘူး battery 5000mAh 25W fast charging support ပေးမယ်ပေါ့ display အနေနဲ့ကတော့ 6.7 inch PLS LCD ကိုပဲသုံးထားတယ် resolution က 720p HD+ resolution ကိုပဲကျွန်တော်ကြည့်ရှုခံစားရမှာဖြစ်ပါတယ် SIM slot ကတော့3 cat slot ဖြစ်ပြီးတော့ single 2 cat memory cat ပြိုင်တူထည့်သွင်းအသုံးပြုနိုင်မှာပါဒီဖုန်းရဲ့အဓိကအားသာချက်ကတော့ကျွန်တော်ပုံမှန်3သိန်းကျော် Samsung ဖုန်းတွေမှာဆိုရင်ဒါ MediaTek G85 ပါဝင်လာတာဟာအားလုံးသဘောကျစီတဲ့အချက်ပေါ့ဒီဈေးဝန်းကျင်အခြားအတိ brand တွေမှာဆိုရင်တော့ဒါ T6 O6 ဘာညာနဲ့ပဲကျွန်တော်တွေ့ရတဲ့အနေအထားတစ်ခုမှာဒီကောင်က G85 နဲ့ပါလာတာဒါတရုတ်ဖုန်းတွေမရွေးချယ်ပဲနဲ့ Android smartphone အနေနဲ့ A05 ကိုရွေးချယ်မဲ့ဟေးဆိုရင်လည်းperformance SoC အနေနဲ့ရွေးသင့်တဲ့ထဲမှာထည့်လို့ရတယ်အဲ့တော့ဆက်လက်လေးတော့လုပ်ကြည့်မယ်နောက်တစ်ခုပြောစရာရှိတာကဒီကောင်ရဲ့ display မှာမြင်ရတဲ့အတိုင်းပဲပေါ့နော်ချင်းနေပါစေတွေကတော့ Android smartphone တွေရဲ့ထုံးစံတိုင်းထူတယ်ပန်ရှိုးနဲ့မလာဘူး notch နဲ့ပဲရမယ်ပေါ့ဒါကျွန်တော်တို့ A05 ကိုမြင်တွေ့ရမယ့်အနေထားပေါ့ right neck ကလည်းကျွန်တော်တို့ပုံမှန် Android smartphone ထဲမှာဆိုရင်တော့လင်းတဲ့ထဲမှာပါတယ်လို့တော့ပြောလို့ရတယ် resolution က 720p ဖြစ်တာနဲ့နည်းနည်းလေးတော့တေချာ site ကြည့်မယ်ဟိဆိုရင်တော့အပြုတ်လေးတွေထားတာရှိနိုင်တယ်ဒါပေမဲ့ color production color accuracy ကတော့ကောင်းတယ်ပေါ့နော် Samsung panel ရဲ့ထုံးစံတိုင်း refresh rate ဘာညာကတော့ပုံမှန်တိုင်း 16Hz နဲ့ပဲရမယ်ပါဝင်လာတဲ့ကင်မရာတွေကိုနည်းနည်းကြည့်မယ်ဒါပေမဲ့ကင်မရာတွေကလည်းအရင်ကြီးတော့မမျှော်လင့်နေပေါ့နော်ဒါ Android smartphone တွေရဲ့ကင်မရာဘာမှုတွေပါအောင်ဆိုတော့ portrait ပါမယ် photo ပါမယ် video ပါမယ်မိုးမှာကြတော့မိုးမှာ pro မှုပါမယ် panorama မှုပါမယ် food ပါမယ် night မှုပါမယ် slow motion ပါမယ် hyperlapse ပါမယ် video ကကျွန်တော်တို့ full HD 16fps ထိ support ပေးမယ် full HD 13fps နောက် full HD ရှေ့ကင်မရာကြတော့ရှေ့ကင်မရာကလည်း full HD 30fps HD 30fps ရိုက်လို့ရမယ်ပေါ့အဲ့တော့ပါဝင်တဲ့ပုံရိပ်အချို့ကတော့ကျွန်တော်တို့ရိုက်ပြီးရင်ထည့်ပေးလိမ့်မယ်ပေါ့နော် A05 မှာရနိုင်တဲ့ footage အချို့ကိုထည့်ပေးလိုက်ပါတယ်ကျွန်တော်တို့ပုံမှန် selfie camera ရော main camera နဲ့ရိုက်တဲ့ portrait တွေရောနောက်ဒီ indoor မှာရိုက်ထားတယ်ရော outdoor မှာရိုက်ထားတယ်ရောတော်တော်များများတော့ထည့်ပေးလိုက်တယ်ကျွန်တော်တို့ Android smartphone တစ်လုံးရဲ့ camera တစ်ခုအနေနဲ့ကောင်းတယ်မကောင်းဘူးတိတ်ပြီးတော့မပြောတော့ဘူးဒါပေမဲ့တချို့ပုံတွေမှာတေချာချိန်ရိုက်တဲ့ဟဲ့ဆိုရင်တော့အရင် saturated များတဲ့ color တွေတော့ထွက်တာတွေ့ရတယ် outdoor ပုံတွေမှာလည်းကိုကသာတေချာကောင်းကောင်းချိန်ပြီးရိုက်နိုင်မယ်ဟဲ့ဆိုရင်ရတဲ့ပုံထွက်ကတော့မဆိုးဘူးဒါပေမဲ့ Android smartphone တစ်လုံးရဲ့ camera ကိုကျွန်တော်တို့ကအရင်ချီကျူးစရာမလိုသလိုအရင်လည်းအဖြစ်ပြောစရာတော့မရှိဘူးပေါ့နော်ဒါကတော့footage အနေထားတစ်ခုကြည့်လို့ရအောင်ပုံရိပ်တွေကိုကျွန်တော်တို့စုံနေအောင်ထည့်ပေးလိုက်တာဖြစ်ပါတယ်အဲ့တော့ AC ကြည့်ကြည့်ပါ A05 လေးရဲ့ display quality reset အနေထားလေးပါကျွန်တော်ကြည့်လို့ရအောင်တစ်ချက်ပြပေးလိုက်ပါတယ်ဒါ Android smartphone နဲ့မှာတော့သူ့ရဲ့ LCD က color production color accuracy ကောင်းတယ်လို့ပြောလို့ရတယ်ဒါပေမဲ့ HD resolution ဖြစ်တာနဲ့အညီပေါ့ကျွန်တော်တို့ဒီမှာမြင်တွေ့ရတဲ့ color reset တွေကအရင်ကြီးတော့saturation ပြတဲ့ဘက်ကိုတော့မသွားဘူးဒါ Android smartphone ရဲ့ display ကြောက်လဲပါပါတယ်ပုံမှန်ဒီဈေးတန်း3သိန်းခွဲ3သိန်း4,000 ခွဲဝေးချေ display တွေပါရှေ့တော့သူ LCD ကကြည့်လို့ကောင်းတယ်လို့ပြောလို့ရတယ်
viewing angle ကတော့ကျွန်တော်ဒီလိုမျိုး sound ကြည့်တဲ့ hate ဆိုရင်တော့နည်းတယ် right neck ကလည်းဒီဈေးထဲမှာတော့ကောင်းတယ်လို့ပြောလို့ရတယ်ဗျာဒါပေမဲ့ပုံမှန်5သိန်း6သိန်းအခုကျွန်တော်တို့ဟိုတတိယဆက်ခဲ့တဲ့ A05S တဲ့ရှေ့တော့ A05 ရဲ့ display ကအဲ့လောက်ကြီးမကောင်းဘူးပေါ့နော်ဒါဒီမဲ့ရုပ်ထွက်အနေထားတော့ဒီမှာကြည့်ပေးပါ Till I get up, time is barely on our side. I don't wanna waste what's left. The storms we chase are leading us, and love is all we'll ever trust. Yeah, no, I don't wanna waste what's left. And on we'll go, through the wastelands, through the highways, till my shadow turns to sun rays. And on we'll go, through the wastelands, through the highways. And on we'll go.ကဲကျွန်တော်ရုပ်ထွက် quality ကတော့မြင်ခဲ့တဲ့အတိုင်းပဲပေါ့နော်ပုံမှန်ဒါ entry spec ဖုန်းတွေမှာမြင်တဲ့ quality ထက်တော့အယောက်ကလာလေးတည်းလေးတော့ပူရတယ်ပေါ့ဗျာဒီဈေးဝတ်ချင်ပါရှိဟာတွေတက်စားရတော့ကဲနောက်ထပ်ကကျွန်တော်အတန်ပေါ့အတန်ပိုင်းနေနဲ့လည်းတိတ်ပြီးတော့ပြောစရာမရှိပါဘူး mono speaker ပဲပါတယ်နားထောင်ကြည့်ပါနည်းနည်းတော့ကျွန်တော် sound meter လေးနဲ့တော့တိုင်းကြည့်မယ်ပေါ့နော်အဲ့တော့အတန်ကလည်းဒါကျွန်တော်တို့ A04 နဲ့အတူတူပဲပေါ့နော်အရင်အတန်ပိုင်းလည်းဘာမှပြောင်းလဲလာတာမရှိဘူးအဲ့တော့အတန်နဲ့ display ကတော့ကျွန်တော်တို့ရခင်မျိုးဆက် A04 နဲ့ A05 ကအတူတူနီးပါပါပဲ A04 ထက်ပိုကောင်းလာတော့ဒီကောင်မှာ G85 SoC လေးပါလာတာပို့ပြီးတော့ performance ဘိုင်းအတွက်ကျွန်တော်တို့ညှော်လင်းလို့ရတယ်လို့ထင်ရတာပေါ့ဗျာကဲအဲ့ဒါထားပါပြီးရင်ကျွန်တော်တို့ mobile legend ပေါ့ mobile legend ကိုကျွန်တော်တို့ဒီမဲ့ဆော့မယ်ဟိတ်ဆိုရင်တော့ဆော့တော့မဆော့ကြည့်ရသေးဘူးเนาะဒါကျွန်တော် graphic setting တွေဘယ်လောက်ထိရမလို့ဆိုပြီးတော့စမ်းကြည့်ရဲ့အနေထားမှာကျတော့ပုံမှန်တိုင်းပဲသူကဒီကောင်ကျွန်တော်တို့ကဒီ Play Store ကနေ download လုပ်ပြီးဖွင့်လိုက်မယ်ဟိတ်ဆိုရင် graphic က high refresh rate က high ပဲရတာထုံးစံတိုင်း medium မှာ mobile legend ဒီ setting တွေအကုန်လုံးပွင့်တဲ့နီးလန်းတိုင်းပေါ့နော် VPN ခံပြီး clear data လုပ်ပြီး Indo server နဲ့ချိန်ပြီးတော့ကျွန်တော်ပြန်ဖွင့်ကြည့်လိုက်တဲ့အချိန်မှာတော့သူ့ရဲ့ G85 မှာပဲ mobile legend က ultra graphic ultra ပွင့်နေ refresh rate high ထိရတယ်ပေါ့နော်အဲ့ဒါကျွန်တော်ပြပေးပါမယ်ဒီမှာကြည့်လိုက်ပါကဲဒီမှာပေါ့နော်ဒီမှာကြည့်လိုက်နော်ကျွန်တော်တို့အဲ့မဲ့ refresh rate က high graphic က ultra ထိကျွန်တော်တို့ထားပြီးတော့ဆော့လို့ရသွားတယ်ပေါ့ဗျာဒါကပြပေးတာသူကတော့ recommend ပေးတာတော့ graphic က medium နဲ့
frame rate က high နဲ့ဆော့လို့ရပါတယ်ဆိုပြီးတော့ပေးတာဒါပေမဲ့တကယ်လို့ကိုကဒီကောင်ဝယ်မိတယ်mobile legend စားခြင်းလို့ graphic ပွင့်ခြင်းနဲ့ဟေးဆိုရင်တော့ကျွန်တော်ပြောတဲ့အနေတိုင်းစမ်းကြည့်လိုက်အဆင်ပြေလိမ့်မယ် PUBG ကိုကျွန်တော်တို့ Galaxy A05 မှာဆော့ရင်ရမယ် graphic setting တွေပါပေါ့နော်ဒီမှာကျွန်တော်ပြပေးပါမယ်သူက smooth ဆိုရင် ultra balance ဆိုရင် ultra HD ဆိုရင် high ရတယ် sensitivity အနေနဲ့ကျွန်တော်တို့ gyroscope sensor ကတော့မပါပါဘူး always on ထားပြီးတော့ဝင်ကြည့်လဲမပါဘူးပေါ့အဲ့တော့ကိုကဒီကောင်ကိုFPS တွေနဲ့ gyro မပါဘဲနဲ့ဆော့ကျင်တဲ့ဟေးဆိုရင်တော့ဆော့လို့ရတယ်ပေါ့နော်ဒါပေမဲ့အခုနောက်ပိုင်း PUBG ဆော့တဲ့သူတွေကတော့gyroscope sensor ပါမှပို့ပြီးတော့အဆင်ပြေပါလိမ့်မယ်ပေါ့နော်ဒါပေမဲ့ဒီကောင်ဒီ PUBG ဆော့မယ်ဟေးဝင်မယ်ဆိုရင်လည်းကျွန်တော်တို့အနေနဲ့အားမပေးပါဘူးအဓိကကလည်းကျွန်တော်တို့ကဒီများသောအားဖြင့်ကဒီကျွန်တော်တို့ channel တွေမှာကြည့်တဲ့ user တော်တော်များများ3သိန်းနဲ့5သိန်းကြားမှာ game ဆော့ကောင်းတဲ့ဖုန်းတွေရှာချင်တာပေါ့နော်ဒါတကယ်လည်းပြောတော့ဒီကောင်တော့အရင်ဆော့လို့ကောင်းတဲ့ဟာဖြစ်ချင်မှဖြစ်လိမ့်မယ်ကျွန်တော်တို့ကအဲ့ကြတော့ဖုန်းတွေစမ်းပြီးဟေးဆိုရင်ဆော့လို့ရတာမရတာတဲ့ဒီကောင်ဝင်လိုက်မယ်ဟေးဆိုရင်ဒီလောက် graphic လေးရနိုင်ပါတယ်ဆိုတာကိုကြုံလုံးပြပေးတာဖြစ်ပါတယ်ဒါတွေကတော့ပုံမှန်ဒီဖုန်းကလည်း mobile legend လေးဆော့တယ် daily use ကောင်းကောင်းသုံးလို့ရတဲ့အနေထားမှာပဲရှိမှာပါheavy game ဆော့ဖို့တော့မတင်ဘူးပေါ့နော်အတစ်တွေထဲမှာ3သိန်းခွဲဝန်းကျင်မှာအရင်မရှိဘူးနောက်ဒီမယ်ဂျာရိုမပါဘူးဂျာရိုစန်ဆာဖွင့်ပြီးသားဒါပေမဲ့ပုံမှန်ဒီတိုင်းဆော့မယ်ဟေးဆိုနှစ်ပွဲသုံးပွဲတော့အပြင်းပြစ်တဲ့ဟေးဆိုရင်တော့ပြစ်လို့ရပါတယ်ပေါ့နော်အပူကတော့ဒီကောင်တွေဒီအပူဆုံးတုံးမှုအတွက်ဒါ heat dissipation အတွက်ဘာမှ cooling system မပါတဲ့အတွက်ကတော့ပူရင်လက်တာထစ်တာတော့ဖြစ်နိုင်တယ်ပေါ့နော်နောက်ဒီမယ်ဂျာရိုမပါတော့လုံးဝမရွေ့ပါဘူးကဲဟုတ်ပြီရပါပြီနောက်ဆုံးနှစ်ချုပ်အနေနဲ့ A05 လေးကို unboxing လုပ်ပြီးတော့ first impression အရာပြောရမယ်ဆိုရင် build quality ဘိုင်းကတော့ဒါ plastic frame က entry smartphone တစ်လုံးနဲ့ဘာမှပြောစရာမရှိဘူး glossy finish ဖြစ်တာနဲ့ဒီနောက်ဘက်ချမ်းကတော့ဒီမှာမြင်ရလားတော့မသိဘူးကျွန်တော်တို့လက်ရာတွေထင်တာကိုတွေးရတယ်ဒါ design ဘိုင်းသူမြင်ရတော့အတူတူပဲပေါ့နော် A04 A05 ကဘာမှပြောင်းလဲလာခြင်းမရှိဘူးရှင်းမှပြောခဲ့တဲ့အတိုင်းပြန်ပြောရရင်တော့သူရဲ့ SoC G85 ပါဝင်လာတာဟာ game ဆော့ဖို့ကောင်းတာမကောင်းဘူးဆိုတာတဲ့ daily usage မှာကောင်းသုံးနိုင်တဲ့ performance ကောင်းတဲ့ SoC ပါလာတာဟာဒါ Samsung တွေကို welcome လုပ်ရမယ့်အနေထားပေါ့နော်ဒီကောင်ကအဲ့လောက် SoC လေးကို3သိန်း4တောင်းခွဲနဲ့ထည့်ပေးလိုက်ပြီပေါ့နော်အရင်တော့ဆိုရင်ဒါ G25 တို့ G35 တို့ B35 တို့နဲ့ပြီးနေတဲ့အနေထားကနေ G85 ပါလာတာတော့ပိုကောင်းတယ်ပါဝင်တဲ့ battery 9000 mAh ကို 25W fast charge support ပေးတာလေဒီဖုန်းရဲ့တိုးတက်လာတဲ့အချက်တွေကတခုဖြစ်ပါတယ်ကင်မရာတွေကတော့ထွေထူးပြောစရာမရှိဘူးဒီကောင်အတွက်ကကင်မရာရိုက်မယ်ဆိုပြီးအရင်ကောင်းတဲ့ထဲမှာမပါဘူးဘာဖြစ်လို့လဲဆိုတော့ Android smartphone မို့လို့သူ့ကင်မရာတွေကတော့ပုံမှန်အနေထားပဲရှိတယ်အရင်တော့စုပ်ပြတ်သက်မနေဘူးကိုကတေချာအလင်းရောင်ရတဲ့နေမှာရရင်တော့ပုံထွက်ကောင်းတဲ့ပုံရနိုင်တယ်ပေါ့နော်ဒါပေမဲ့လည်းဒီဖုန်းကိုကင်မရာကြိုက်ဖို့ဆိုပြီးတော့ hype ပြီးတော့ဝယ်စရာလည်းမလိုဘူးအဓိကကျွန်တော်တို့ကဒီ daily usage ကိုလုပ်ငန်းအတွက်သုံးဖို့အတွက်တက်လက်စွမ်းဆောင်ရည်ပါနိုင်တဲ့ G85 SoC ကိုထည့်ပေးထားတယ်။နောက် Samsung ရဲ့ထုံးစံတိုင်းဒါ Google Service ဘာညာအားလုံးပါသလိုသူ့ရဲ့ call recording ပေါ့နော်။သူ့ call recording ကလည်းကျွန်တော်တို့အတန်ဖမ်းနေပါသည်လို့မအော်ဘဲနဲ့ record လုပ်လို့ရတာဟာလုပ်ငန်းအတွက်လုံးဝ perfect အဆင်ပြေသေးတယ်။အဲ့တော့ကျွန်တော် secondary phone လုပ်ငန်းအတွက်သုံးဖို့အတွက်တော်လက်သုံးလို့ရနိုင်တာ recording တွေပါတာရှာနေရင် Samsung A05 ကလူကြီးမင်းတို့လုပ်ငန်းအတွက်ရွေးချယ်တဲ့ secondary phone တစ်လုံးဖြစ်တယ်လို့ပြောရင်လည်းကျွန်တော်ဒီနေ့ဗီဒီယိုလေးကိုဒီမှာတင်အဆုံးသတ်ပါမယ်အားလုံးဘိုင်းမှာပါခင်ဗျာ